တဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ MU ကျ Channel လေးကနေပြန်လည်လို့ကြိုဆိုလိုက်ပါတယ်ဒီနေ့မှရွေးချယ်ထားတဲ့ဖြည့်ရမှန်ဇလံကောင်းလေးတစ်ပုဒ်ဖြစ်တယ်အစ်စ်ဘလောက်ကောင်းကောင်းလို့အမိကြတဲ့တတိတန်ဝေကရဝေရအိမ်တော်ရေးဖောက်ပြန်ခြင်းဇလံကောင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်အသည့်ဘလောက်ကောင်းကောင်းမောင်မောင်နဲ့နှွေးမွန်တို့ရဲ့ချင်းတွေ့နေကြနေရမောင်မောင်ကနှွေးမွန်ရဲ့ပားပြင်နုနုညံ့ညံ့လေးကိုအသာနမ်းနေနှွေးမွန်ကအချိန်မီတင်းဆောင်မှုစူးစားပေမဲ့မရပါလေတော့မောင်မောင်ရဲ့အနမ်းရှိုက်မှာအငိုက်မိသွားတယ်မောင်မောင်ကတဆင့်တက်လာပြန်နေနှွေးမွန်ရဲ့ကိုလုံးလေးကိုလက်နှစ်ဖက်နဲ့ပွေဖက်လိုက်ပြန်နေတင်းတင်းကြပ်ကြပ်ဖြစ်တယ်တပည့်ကြီးငွေကိုပတ်ထားတဲ့အချိန်ဖြစ်ပါတယ်။အဲ့ဒီနောက်မှာနှွေးမွန်ရဲ့ပားပြင်းနှစ်ဖက်ကိုဘဲပြန်ညာပြန်အဆက်မပြတ်နှမ်းကျူလာပါတယ်။အစတော့နှွေးမွန်ကအသာငြိမ်နေနိုင်မိမဲ့ကြာတော့လေအသက်ရှူရကြက်ပြီးမနေနိုင်မထိုင်နိုင်ဖြစ်လာတယ်။ဒါကြောင့်မို့လေနှွေးမွန်ကမောင်မောင်ရဲ့မျက်နာကိုညာလက်နဲ့အသာတွန်းဖယ်လိုက်ရမှတစက်သေးပဲမောဟိုက်တန်နဲ့တော်ပြီမောင်မောင်ရဲ့နှွေးမွန်တကူလုံးလေဖို့ဖို့ညံ့ညံ့ကြည့်ပြီးပါးတွေလည်းသွေးစုံကုန်တော့မယ်ကွယ်အေးအေးဆေးဆေးထိုင်ပြီးတော့ပြောစရာရှိတာပြောကြရအောင်တိုင်ပင်စရာရှိတာတိုင်ပင်ကြရအောင်လားကွယ်အဲ့ဒီတော့မှပဲမောင်မောင်ကနှွေးမွန်ကိုလှုပ်ပြလိုက်ပြီးမလက်မကတ်မှသွားပြီးထိုင်နေခဲ့တယ်စင်စစ်မောင်မောင်ကနှွေးမွန်ထက်နှစ်နှစ်ခန့်ငယ်တယ်သူတို့နှစ်ယောက်တွေ့ကြသည်မှလည်းတိတ်တော်မကြတတ်သည်အလွန်ရှိလရှိလကျော်၉လလောက်ပဲရှိပါလိမ့်မယ်မောင်မောင်ကနှွေးမွန်တို့ရဲ့အင်ကတက်စီမောင်းသမားဖြစ်တယ်။အစတုန်းကတော့ထိုတက်စီအငှားကားကိုနှွေးမွန်ရဲ့ခင်မောဖြစ်သူဥနေမျိုးကိုယ်တိုင်မောင်းနေ။စီးကြုံနဲ့သွေးတို့ယောဂါကြောင့်ဥနေမျိုးကကားမောင်းခြင်းကနေအနားယူလိုက်ပြီးမောင်မောင်လက်ထဲကိုကားကိုထည့်ပေးလိုက်တော့တယ်။ကမရီတစ်ခုမှစည်ရီးမဖြစ်အလုံးလောက်ကင်နေတဲ့နှွေးမွန်ကိုအကျိုးပို့လုပ်ပြီးရင်နောက်ဆုံးတော့မောင်မောင်နဲ့မစွန်းရင်ကလည်းရှိကစွန်ကင်းကလည်းညှိတွေ့မိတော်တယ်။ဒီတိုက်ခန်းလေးမှာလေမောင်မောင်နဲ့နှွေးမွန်တို့စုံစည်းရာကာမဘုံမိမ့်မှနန်းတော်လေးတခုဖြစ်လာခဲ့တယ်။ဘလို့လဲနှွေးမွန်။ရုတ်တရက်မိကွန်းထုတ်လာတဲ့အတန်းကြောင့်နှွေးမွန်ကမောင်မောင်ကိုစက္ကနေလှမ်းကြည့်လိုက်ပြီးဘာကူပြောချင်တာလဲမောင်မောင်။တခြားတော့မဟုတ်ပါဘူး။ကိုရိုးစီစဉ်ထားတဲ့အစီအစဉ်ကိုပြောတာပါ။မောင်မောင်ကလေးလေးအေးအေးနဲ့ပြောလိုက်ပေမဲ့နှွေးမွန်ရဲ့ရင်ထဲမှာတော့အလိုလိုနေရင်တင်းကြပ်ကြပ်ဝေဒနာကိုခံစားလိုက်ရတယ်လို့ရှိတယ်။တကယ်တော့မောင်မောင်ပြောတဲ့အတိုင်းသာလုံဆောင်ရမယ်ဆိုပါမူဥနေမျိုးအဖို့အနာဂတ်ရေးကောင်းတော့မှာမဟုတ်ပါ။ဘာလဲတကယ်တမ်းကျတော့အစီအစဉ်တိုင်းမလုပ်ရဲတော့ဘူးမဟုတ်လား။နှွေးမွန်စဉ်းစားတော့ပြောတဲ့အစီအစဉ်တိုင်းသာမလုပ်ဘူးဆိုရင်တော့ကိုနဲ့နှွေးမွန်ဒီတသက်တွေ့ရဖို့ဆိုတာဘလို့နည်းနဲ့မှဖြစ်နိုင်တော့မှာမဟုတ်ဘူး။တိုက်တိုက်တွန်းတွန်းနဲ့ပြောလာတဲ့မောင်မောင်ရဲ့စကားကနှွေးမွန်ရဲ့ရင်ကိုတင်းကျပ်တာထပ်ပူပြီးတင်းကျပ်လာစေတယ်။နှွေးမွန်ကိုကြည့်ရတာဒီအခွင့်အရေးကိုလက်လွတ်အဆုံးရှုံးခံချင်နေပြီနဲ့တူတယ်ဟုတ်လား။ပြောရင်းနဲ့မောင်မောင်ကနှွေးမွန်ရဲ့ပခုံးတစ်ဖက်ကိုလက်နဲ့ကင်တွင်ဆုပ်နေလာတယ်။နှွေးမွန်ကမောင်မောင်ရဲ့လက်ကိုအသာဖယ်ထုတ်လိုက်ပြီးမောင်မောင်မေးစဉ်းစားကြည့်လေနှွေးမွန်တို့ကအားနွယ်တဲ့မိမသားမောင်မောင်တို့လိုလက်ရဲဆက်ရဲရှိတဲ့ယောက်ျားသားလိုစိတ်ဓာတ်မျိုးဘယ်မှာရှိနိုင်ပါလေလေပြီးတော့ခုကိစ္စကရိုးရိုးသားမှကိစ္စမဟုတ်ဘူးလူတယောက်ကိုအသက်ရှူရအောင်လုပ်ရမယ့်ကိစ္စပဲဒီတော့နှွေးမွန်ဘက်ကစိတ်နှလုံးဒုံဒုံမချနိုင်သေးတာကိုအပြစ်မဆိုနဲ့လေကဲပါဒါတွေအသာထားလိုက်ပါနှွေးမွန်မလုပ်ရဲဘူးဆိုရင်လေလုပ်ရဲအောင်လို့မောင်မောင်ကဖုန်းထဲကနေလုပ်ရမယ့်စီစဉ်ကိုညွှန်ပြပေးပြီးနှွေးမွန်ကိုလုံရဲကင်ရဲလောက်အားပြီးမယ်လေဟုတ်ပြီလားဒါတက်သူကညဘက်ဘယ်ချိန်လောက်မှတခါတည်းအိမ်မောကျသွားတတ်တယ်လေနှွေးမွန်ကမောင်မောင်ရဲ့အမေစကားကိုလေးတန်းတူးတူးတဲတဲနဲ့အဖြေပေးလိုက်ပါတယ်သူကတစ်ချိန်လုံးကရင်ပေါ်မှာကြည့်ပဲတကယ်တမ်းအိမ်မောကျသွားတဲ့ချိန်ကည9နာရီကြော်ကြော်လေးမှပဲဘာဖြစ်လို့လဲမောင်မောင်ကချွေးတွေစုထွက်လာတဲ့သူ့ရဲ့မျက်နှာပြင်ကိုလက်ခုံနဲ့တစ်ချက်ပုတ်သက်လိုက်ရင်တယ်လီဖုန်းကရောဘယ်နားလောက်မှရှိတယ်လေ
ये चांस होये पंप्यो नहीं मोड़ तू करें बिना को शुई ठारे ली हो बी दासो ये डॉवे तू एक दो दारे चे यहाँ को नहीं चो चो लाऊ चाये को पंसा में अरे चेंज चाये नए मोगा तू करें बिना मा शिनी मा पिये मेनो को ब्यो रा तबो बाउटे नो सही डे में था नए मो टिकने यहाँ को रो अन्ना का डॉ संप्या बी में यावे मा मोगा आपे दलोलो ने तू पी चे नारो को टाइ टाइ टों टों ली ब्यो ने नारेगा ने शैंटा ने भी शिने माले पुलाऊ ना था पुलाऊ बिन ब्यादलो कहाँ ने आ रही नए मोगा ठाया का ठारी अजीजी अटूटू पी ने रे वे सारों को संसं यं यं पी आ स्वेसं लग या मार तसाथे साये तबो एको मोमा टें ठारे लस्वे एको लाजू लाये टीनालो ब्यो भी कना ठोला रा कुरा चेंटोलें दो भी नए मो ब्यामा पी डो में मामोगा नए मोगो मामाले जी कुब्योरा को ममी ने नो टीन्या हा कोरो डो संप्या न्याबे अनागले कोरो डो काउजी बिले मेलु म्योले ठारे नए मोगा मामा ब्यो मनी रोबे मामा गो चौखाई मिले ठो केरे टका माठलो लीगा टे म्याटाई आगो पीपी जें सेंगेरे ओनाउ टे मारो संप्या या कटे ड्वी बांसोगा मुइनाउ लिया शीरे मटे मचा पिया जें ส่งเพียรยาขยายเจนูกาลีหน่วยมวยสิโกพีซีมูบิวเนบารีนาเรมารอมามอยสกาเบจานีรีเนยังกันนายจีซีมานายเลตันูกาตองกันเนตองกันเนอดันบีลารีสุสุบองกูจัดตีตีเพเดตัวนายดันกูจันเนปยังบีหน่วยมวยเนลงดารูกาตัดเด้งเด้งเนขมยันลาบารีเนลงอจีกาลีกระเดมอมาเนลงลีเมงบี ยิ่งด้านนี้เข้มงวดพิจารณาอุณหภูมิสิ่งก่อจะยาวตัวเลยโยกเอาเวลานาพิเศษมุ่งเจ้าอาจได้ลิ้นเสกุณิดาสีดีตัวเลยอุณหภูมิก็ต่อจิ๋วอายุจะตัวเลยยันนามาอายุบ่อายุเต็มบีขณะกูกาเลอายุเก่าเกิดเพียงนี้ตู้กูจีบีมามองเบลล์เต็มลูกสาวยามากูร้องอาณาไม่ได้ลูกข้าซาอย่างเลยหน่วยโม่ไม่มาแต่จู่ๆลิ้นเอกโคตรเจ้า नए मोये को खनाली मा सखने पे दो जारी नौकाले याँ याँ भी शे उन्हें मियो मा ये लोंग सोंग बुए लाभी टीना मा खनालो लाभी टाइ माओ मेंगो उब्यो जा शीने लो कोरे टाइ में नए मोगा उन्हें मियो ये भी करें बो मा टजाऊ टाइ लाई दे पाब्यो जे लो ले उ टचारो महो बाओ मैं उगो चिदी ये लालो मी मलो बा मम्योली मठे मठारे मेघो मो नए मोगा पिया खदलो अदान्य ने मिरे उन्हें म्योगा ब्योंलाई दे एम बोली योगा दे टिया उपने रे उलो लुगो बलो मेमा का चमा रे ले दादवावा जा बा रे ले पावे ब्यो ब्यो उगारो नए मोगो अदेने आऊं चिदे उमिशीरो लुशे नए मोये अनागा डुले सिचाया आऊं उआलों सीजन ठारे ओ नए मो उये काऊं आमा सगु इने ठेठारे डबों ने शीरे अरारुई को डसेलाउ ठोजी बाऊं लागे प्यो इने उने म्योगा काऊंगो मधी मधा चौबेरे नए मोगा काऊं आमा सा इन्यो को ठोयु भी अट्वें डबों को ठोयु चीलाई बारे ट्वें म्येला यारे डबों ने का मिंगुई जाऊं शेने मा ठेंकने पिदारे सेठे माले अलों में लोचा दारे अरावे नए मो आ ए यारे माले ने भी में आलो लुटिया का मिये ना मा ये लो अम्येरन शीने केरे डाजाऊले मेनो ये चीने को आ आलों दीने रे मेनो बेचे बेदारा बेलारा का सा आ आलों दीने रे डाबे में तू मेंगो अटियु माम हो बु रे चें चें जाये मेंगो चाऊचा भी तू बुवारे का पेटो मावे डाजाऊले सुरो तू मा मेंटा दारे टचाटिया को टुई नैफ्य सोए तू रो नियाओ ने को ठा जाबू जठा लमटा वे भी ने भी चाला यारे सकारु जाओ नए मो मटो मलो चौसी यो ची टियो लो फिर दो यारे टी मावे फोंदा का मी लारे नए मो का उन्हें म्यो को ची मेरे उन्हें म्यो का मी सब यारे कहीं लाई बा नए मो का फोंगो का कहीं लाई दे हेलो नए मो सकार ब्यो नी वारे हो भी
ကို့မောင်မောင်မသူအိမ်မောကြနေပြီမဟုတ်လား음ကဲဒါဆိုရင်ခေါင်းအုံးနဲ့သူ့မျက်နှာကို15မိနစ်လောက်အုပ်ထားလိုက်သူငြိမ်သွားပြီဆိုတာနဲ့ခေါင်းအုံးကိုဖယ်လိုက်တော့ကိုပြောတာသဘောပေါက်တယ်နော်음ကဲဖုံးချလိုက်တော့မယ်မနက်မှပြန်တွေ့မယ်အဲ့ဒီနောက်တစ်ဖက်ကဖုံးချသွားတယ်နွဲမော်ကဖုံးကိုပြန်ချလိုက်ရင်ငိုင်းတွေ့နေမိတယ်ဘာလဲလေဦးနေမျိုးကမေးတယ်နွဲမော်ကလည်းမထူးတော့ဘူးမို့ရှင်းကိုခေါင်းအုံးနဲ့ဖိပြီးတက်ခိုင်းနေတယ်အေးဒီလိုဆိုလဲတက်လိုက်လေမင်းလဲတန်တိုင်းနောက်ကိုရောက်သွားမှာပဲငါပြောတာကိုမယုံရင်မင်းစောင့်ကြည့်လေမကြခင်အဖေကထွက်လာမှာပဲဦးနေမျိုးရဲ့စကားတော့ကသွေးထက်အောင်မှန်နေတဲ့အဖြစ်ကိုမကြမတင်ပါပဲလက်တွေ့ကြကြုံတွေ့လိုက်ရတယ်တကားခောက်တမ်းပြီးလို့အိမ်ထဲကိုဝင်ရောက်လာတဲ့ရဲတပ်ဖွဲ့ဝင်3ဦးကိုတွေ့လိုက်ရတာကြောင့်ဖြစ်တယ်အဲ့ဒီနောက်မှာနွဲမော်ကမောင်မောင်ရဲ့ရုပ်မှားမှုကိုသိရှိခဲ့ရပြီးမိမိကိုယ်တိုင်လည်းနောင်တကြီးစွာရခဲ့တယ်ဟုတ်ကဲ့ဇလန်လီကတော့ဒီနေရာမှာပဲပြီးဆုံးလို့သွားပါတယ်နောက်ထပ်တပုတ်အနည်းနဲ့ငှက်ကဖောထုတ်ပြီးတဲ့လှုပ်ဝက်ချက်လိုအမိရတဲ့အိမ်တော်ကြီးဇလန်းကောင်းလေးကိုတင်ဆက်ပေးခြင်းမာတယ်ငှက်ကဖောထုတ်ပြီးတဲ့လှုပ်ဝက်ချက်ဦးဆန်ထွန်းကတစ်တော်ဝန်တန်းတယောက်သူကနေဘက်မှာတော်ရဲကိုသွားပြီးအလုံးလုံးတင်ညနေစောင်းမှအိမ်ကိုပြန်လာတယ်ဦးဆန်ထွန်းမှာဇနီးမယားရှိတယ်မနှွဲ့မီလို့ခေါ်တယ်ဦးဆန်ထွန်းထက်ဆယ်နှစ်ငယ်တယ်ဦးဆန်ထွန်းရဲ့အသက်မှာ50နှစ်ဖြစ်တယ်။သူတို့ကလွန်ခဲ့တဲ့ဆယ်နှစ်ခန့်ကအိမ်အောင်ကြခဲ့တော့လေအခုထက်တိုင်သာသမီမရသေး။သူတို့ကမျိုးငယ်လေးကိုလွန်ခဲ့တဲ့တစ်နှစ်ခန့်မှာပြောင်းရွှေ့ရောက်ရှိလာခဲ့ခြင်းဖြစ်တယ်။မျိုးစုံရှိတစ်တော်ဌာနပိုင်အိမ်မှာနေကြတယ်။ဦးဆန်ထွန်းကငှက်များကိုချစ်သူဖြစ်တယ်။သူကကြက်တူရွေးတကောင်ကိုမွေးထားတယ်။ရွှေကိတ်လိုဦးဆန်ထွန်းကအမိပေးထားတယ်။မနွဲ့မေကကျက်တူရွေးကိုသိမ့်မချင်းသို့တော်လေခင်မုန်းဖြစ်သူကကျက်တူရွေးကိုချစ်တာကြောင့်ကျက်တူရွေးနဲ့အလိုက်တင်နေပြီးကျက်တူရွေးကြိုက်တဲ့ငပြောသီးကိုအချိန်မှန်ကျွေးတယ်မနွဲ့မေကနေဘက်မှာကျက်တူရွေးရွှေကဲကိုသာအဖော်ပြုနေရတယ်ရွှေကဲကိုနေဘက်မှာအိမ်ထဲမှာလွတ်လွတ်လပ်လပ်နေစေပြီးညဘက်မှာတော့အေကန်းရှည်လောင်အိမ်ထဲမှာထည့်ထားတယ်ရွှေကဲကလေးချွန်တက်ပြီးလူကဲ့သို့ရည်တဲ့အတန်ကိုပြုတ်လုတက်တယ်။လူများစကားပြောတဲ့များကိုနားထောင်လေးရှိပြီးလူစကားတချို့ကိုလည်းပြောတတ်တယ်။သို့တော်လေ၎င်းရဲ့စိတ်လိုမှသာလူစကားကိုပြောတယ်။ဦးဆန်ထွန်းရဲ့ထံကိုအလေလာတဲ့ဧည့်သည်များကိုကျက်တူရွေးရွှေကဲကကြွပါထိုင်ကြပါနေကောင်းရဲ့လားစသည့်စကားများကိုပြောပြီးနှုတ်ဆက်တတ်တယ်။ထို့ကြောင့်ကျက်တူရွေးကိုဧည့်သည်များကသဘောကျကြတယ်။ဦးဆန်ထွန်းထံကိုအလာများတဲ့လူတယောက်ရှိတယ်။ဦးဆန်ထွန်းရဲ့အထက်ရုံးဌာနမှာစည်ရီးကလေးမောင်ချင်းညူဆိုသူဖြစ်တယ်။မိုင်90ခန့်ဝေးတဲ့အထက်ရုံးကျုံမှာစားများညွန်ကြားချက်များကိုလာရောက်ပို့ပေးရပြီးဦးဆန်ထွန်းရဲ့ရုံးမှာအထက်ကိုပို့ရမယ့်စားများအစီရင်ခံစားများလားကျုံများကိုပြန်လည်သေးဆောင်သွားတယ်။သူကတခါတလေတလလျင်နှစ်ခေါက်လောက်ဦးဆန်ထွန်းစီကိုရောက်လာပြီးညဘက်မှာဦးဆန်ထွန်းရဲ့ရုံးရှိအခန်းလွတ်တစ်ခုမှာအိတ်တယ်။ဦးဆန်ထွန်းရဲ့အိမ်ကမောင်ချိညိုရဲ့စားအိမ်တောက်အိမ်ဖြစ်တယ်။မောင်ချိညိုမှာအိမ်နောင်တဲ့တယောက်မဟုတ်။သူ့အသက်မှာ25နှစ်ခန့်သာရှိတယ်။ညတညာအေကန်းဘက်စီမှာစူးစူးညံ့ညံ့အတန်းကြောင့်ဦးဆန်ထွန်းနဲ့မနှွဲ့မီတို့အိပ်ပျော်နေရကလန့်နူလာကြတယ်။ရွှေကဲရဲ့အော်တန်းနဲ့အတောင်ပံခတ်တံများကြားလိုက်ရတယ်။ရွှေကဲကလောင်ရင်အလဲရှိတန်းပေါ်မှာဝင့်နေရင်အတန်ပြုတ်လျက်ရှိတယ်။အေကန်းရှိပြတင်းပေါက်မှာပွင့်နေတာကိုဦးဆန်ထွန်းတွေ့ရတယ်။သူကသုံးနောက်ထိုးတခဲလက်နဲ့တမ်းမီနဲ့တခန်းလုံးကိုထိုးကြည့်တော့ဘာမှမတွေ့ရ။ပြတင်းပေါက်ကတဆင့်အေအပြင်ဘက်ကိုလက်နဲ့တမ်းမီကိုဝှေ့ဝိုက်ပြီးထိုးကြည့်တော့တောချောင်တကောင်ရဲ့နောက်ပိုင်းကိုတစ်ပင်တစ်ပင်ရဲ့အောက်ခြေမှာတွေ့ရတယ်။တောချောင်တောချောင်ဦးဆန်ထွန်းရဲ့နှုတ်ကအတန်ထွက်တယ်။ညကပြတင်းပေါက်ကိုနင်းတိတိချာချာမပိတ်ဖူးနဲ့တူတယ်။ဦးဆန်ထွန်းကမနှွဲ့မီကိုပြောလိုက်တယ်။မနှွဲ့မီကမစကားမှမပြောဘဲရေနံစီလက်ဆွဲမီးအိမ်ကိုထွန်းလိုက်တယ်။ဦးဆန်ထွန်းကငှက်လောင်အိမ်တကားကိုဖွင့်ပြီးရွှေကဲကိုအပြင်ကိုထုတ်ပြီးစစ်စေးတယ်။ငှက်ရဲ့တကူလုံးကိုစစ်စေးတော့
你爹将伢妈妈追伢吧。爸妈妈偏路找地的，武山庄家表人，满外面家的家给多有比水给狗追的，得到了水给家把沙被捏捏的，武山庄家水给狗老爷那狗特别，老爷的家狗背来的，阿里老妈不爱你的家狗来背来的，那刚偏伢呢不得比。武山庄家伢一样没完没，水给也隆重一个给有啥样的，你爸妈来给有啥样？马努埃米哥，麦加麦加，他离别了。真尼玛，马努埃米哥，毛钱牛哥表嘞，多叫哈，你把哥们拉巴乌嘞。阿里路，路看呢表来的。妈耶，钱牛哥，铁路被表的啦，白龙哥表嘞。乌山创业李丹哥妈嘞，胡志龙哥，哪个也马都拉拢，看那回来呢，这都越干高路，多叫啥么撇的叫，这马哥表了。都个阿里路天明就比多了吧？明明也要加个，人家叫天尼拉个，满外没得一票米的。真尼嘛，人尼爸妈，武山庄个阿老个因个偏要拉钱，满外没个西周边，因靠木偶个抽单个人又抽别的。武山庄个这都与那讲个对呀的。哈，别个这都与的讲小尼拉的。武山庄个阿龙安奥多的。你来干呗？这马一看你嘛，担心也老内容。啊，但假如啊变出几来看，水哥呢？啊，你这都月给刘志生你俩追呀的？水哥，水哥，来了。武山庄家客人得到了水哥家么啦？提供一包砖的皮果，拿着讲个，我讲不提了，阿妈会批阿妹。武山庄家，我老爷的家个旁边。我表弟呢，在家给伢个贴他来的。伢母就这个，水哥哥乌上米，老爷那个，俺那刚龙回到家里，俺伢老爷那个回那个，乌山庄个，俺老爷的家个，阿弟家背来背的闹，都都一样没完没。俺别天把伢个背背没背，阿弟家来两试试的。水哥阿婆家背了，敲了干家，阿老家一边要拉的开门撇头个，满外没个。阿哥哥，等你出表扬没？出都有点表来的，把等你出罢了。武山庄家也老表面没的，这马你来个，牛来个，阿爷来带你多对比，这马也见你个谁开呢？各位心里比的。咦？伊说的蛋个，武山庄也蛋撇比，这哈哈的一蛋面个，没那么干是水给也一蛋撇的。哈，地接都有走，把老拿来。表表叔叔马努埃米哥，没那么干系，特别是呢，接都有个来一道，武山庄个都是你爷那个水塔伢的。水哥哥，这哈哈呢一旦表演，马努埃米呢威亚，因靠蘑菇变得大的。水哥爷破家里，水哥呢就来把大的。武山庄个马努埃米哥，叔叔细细几笔。哎，干是，格来听这龙妈妈听来比，欣赏你的。都那个包店来了，生意是，可嘛各位喜爱的熟了。马努埃米哥，看莫那个拉比。阿哥，把皮打来，这嘛各位喜爱没用路了。阿里路没的，没用路么好不？没那个包来了，生意是比，可嘛各位喜爱的熟了。武山庄也表示个熟嘛。妈妈女，妈妈女个对起的，阿里一旦个小弟也爱母爸妈抱来的，初二的嘛亲牛，毛亲牛也一旦，水哥个初二的牛个出来着，武山庄也的古老当店大的，妈妈来提袋嘛喂，水哥个妈女没担担表来的，哪里来哈？武山庄个太阳个呢没得太阳来的。都听那么乱不？都那样的过完了。水哥哥，马努埃米当当表来的。都个卢阿伯，今朝我南山嘛妈妈耶，今朝那样的过完说了，今朝用嘛的。水哥也立单面嘛，金牛也立单单。武山庄个一片芒果地来比，都个找到出路那招，阿尼玛也尼的马努埃米也面那个，来地呢边场耍土特来着，马努埃米来家多的。老的你妈亲友个，明天谁来看嘛？
ဦးစံထွန်းရဲ့အိမ်ကိုရောက်လာတော့အေကမ်းမှာထိုင်နေတဲ့ဦးစံထွန်းကိုတွေ့ရတဲ့အခါ"ဟင်းဆရာအလုံးမစင်းဘူးလား"သူတို့မိတယ်ဦးစံထွန်းကမပြေချင်းညိုကတအိမ်လုံးကိုအကဲခတ်ပြီးရက်နေတယ်တဟားဟားနေရှိတယ်ရွှေကဲကအင်ခေါမှုအောက်ရှိတစ်သားတန်းပေါ်မှာနားပြီးရီးလိုက်ချင်းဖြစ်တယ်သူ့အဖေါ်ကသူ့နဘေးမှာဦးစံထွန်းကထိုင်ရာကရုတ်တရက်ထပြီးချင်းညိုကိုစူးစိုက်ခြင်းရင်ငါကဖော်ထုတ်လို့မင်းတို့နှစ်ယောက်ရဲ့လှုပ်ဝက်ချက်ကိုငါသိလိုက်ပြီအဲ့ဒီတော့ဟိုဟာမကိုမင်းခေါ်သွားပြီတော့ငါစွန့်လွတ်လိုက်ပြီတရားရုံးမှာငါကြွားရှင်းပြီမေအဲ့ဒီလိုပြောပြီးအိမ်မော်ကဆင်းသွားတော့တယ်ဦးစံထွန်းကအိမ်မော်ကဆင်းသွားတဲ့အခါရွှေကဲကသူ့အဖော်နဲ့တူအိမ်အပြင်ကိုပြန်တက်သွားတယ်ဇာယီသူဟုတ်ကဲ့ဇလန်လေးကတော့ဒီနေရာမှာပဲပြည်ဆုံးလို့သွားပါလေရှင်။နားစင်အားပေးကြတဲ့တဦးတယောက်ချင်းစီတိုင်းကိုအထူးပင်ကျေးဇူးတင်ပါလေရှင်။အခုလိုစိတ်ဝင်စားဖွယ်ရာဇလန်းလေးများကိုတင်ဆက်ပေးတဲ့ကျမရဲ့ MN YouTube Channel လေးကိုလည်း Subscribe လေးနှိပ်ထားခဲ့ပြီးဖို့တောင်းဆိုပါရစေရှင်။